အားလုံးပဲမင်္ဂလာပါကျွန်တော်ဒီ channel မှာသချင်းလေးတစ်ပုဒ်အဖြစ်ချိန်မှညီပါတယ်သချင်းလေးကတော့ရှေးဘိုးဘီရဲ့အတ္တတိုင်းပဲကျွန်တော်ဒီကနေ့ခေတ်ကျွန်တော်တို့ရဲ့တတမှာလည်းပဲဘုရားသခင်ရဲ့မှုတော်များအတွက်ရှားကဏ္ဍကနေပြီးတော့ပါဝင်စက္ကသုံးတော့ခိုင်ပို့ရအတွက်တိုင်တော့ခိုင်ပို့ရတဲ့သချင်းလေးဖြစ်ပါတယ်ဒီရောက်စီတိုင်းနားစင်နဲ့ဖွားယူကြပါခင်ဗျာสวาสัยทุทายงจีจีเยမျိုးသစ်တီးပွင့်များแกတင်ချင်းတရားအဝေးငါရင်ဒစ်ရီသွားရှာချက်ချင်းမြတ်တာရင်ခံကဝါလူသားမြခွေတော်တီးစေရန်แกတင်ချင်းတရားအဝေးငါရင်ပေးဆက်သွားရှာတို့များလေသခင်မူတော်နိုင်ရဦးထိုင်ရင်စက္ကမိန်မောင်ရလောကကြီးရဲ့လေကိုယ်တိုင်းလင်းတရားများဝေမိန်ကိုယ်စီဆွမ်းစားလေညာရဲ့ကိုတော်ဖျားတွေ့ဖြေရမိန်โอ้ยตะไมเท่เฉลันใต้เสียช่องเวงโอ้วิญญาณสวาสายทูทายงจีเจเยမျိုးติติพื้นญาแกตินจินเตียอวยงาเย็นดัสรีตวาชาจะเทเมตตาเย็นขันกากบาลูดามะขွေตอตีเสยันแกตินจินเตียอวยงาเย็นปิสะตวาชาโดมยาနေရာဝထိုင်ရင်စက္ကမိန်မောင်ရလောကကြီးရဲ့လေကိုယ်တိုင်းလင်းတရားများဝေမိန်ကိုစီဆွမ်းစားလေးများရင်ကိုတော်ဖျားတွေ့ဖြေရမိန်ဟိုရင်တမိုင်းထိုင်ခြေလန်းတိုင်းဆက်ရှောင်းမိန်နေရာဝထိုင်ရင်စက္ကမိန်မောင်ရလောကကြီးရဲ့လေကိုယ်တိုင်းလင်းတရားများဝေမိန်ကိုစီဆွမ်းစားလေးများရဲ့ကိုတော်ဖျားတွေ့ဖြေရမိန်ဟိုရင်တမိုင်းထိုင်ခြေလန်းတိုင်းဆက်ရှောင်းမိန်ဟိုရင်တမိုင်းထိုင်เทลันไตเซชาเม